IBDC ဖြောရမကထုတ်လို့ရီကုမ္ပဏီဝန်ထမ်းတွေခွင့်ပြုချက်မရဘဲနိုင်ရေးလိုက်ပို့လို့အလောက်ကဖြုတ်ပစ်လိုက်တယ်ဆိုတဲ့ကောလာဟာလာတွေမဟုတ်မှန်တဲ့အကြောင်းဩဂုတ်လ21ရက်နေ့မှာသတင်းစာရှင်းလင်းပွဲလုပ်ပြီးကုမ္ပဏီဘက်ကတုံ့ပြန်လိုက်ပါတယ်။အွန်လိုင်းစာမျက်နှာတွေနဲ့နေ့စဉ်ထုတ်သတင်းစာအချို့မှာ IBDC ကုမ္ပဏီကဝန်ထမ်း49ယောက်ကိုနိုင်ရေးလိုက်ပို့လို့လှုပ်ထုတ်တယ်ဆိုပြီးနားလည်မှုလွဲကဖော်ပြနေတဲ့အကြောင်းဝန်ထမ်း49လုံးလုပ်ငန်းခွင်ပုံမှန်ပြန်လည်ဝင်ရောက်နေပြီလို့အမှုဆောင်ဒါရိုက်တာဦးတင်ဦးကပြောဆိုပါတယ်။ဒီဝန်ထမ်းလေးတယောက်ရဲ့နိုင်ရေးနဲ့ပတ်သက်ပြီးတော့မှသွားရောက်ဖို့ဆောင်ဖို့အတွက်ကျွန်တော်တို့စက်ဝင်မှာရှိတဲ့ရခိုင်အမျိုးသမီးအမျိုးသားဝန်ထမ်း49ဦးကသွားဖို့ကျင်နေဆိုတဲ့ခွင့်တိုင်ရမှုပေါ်မှာကျွန်တော်တို့ကနေပြီးတော့မှ18ယောက်ခွင့်ပြုပြီးတော့မှကျန်တဲ့သူတွေကိုတော့ခွင့်မပြုဘူးဆိုတဲ့ဥစ္စာဒါကိုခွင့်တောင်းစင်ချိန်ကတော့လက်ခံခဲ့ပေမဲ့တကယ်ကိုယ့်ရဲ့ချိန်ကြအကုန်လုံးဟိုကျွန်တော်တို့ဘက်ကလည်း gate pass လေးတွေပေးပြီးတော့မှဟုတ်ကဲ့ပါလေဒါပေမဲ့နားလည်မှုတွေလွဲပြီးတော့မှပြန်လာတဲ့အခါမှာခွင့်မပြုပဲသွားတဲ့အတွက်ကြောင့်နောက်နောက်ဒီလိုဖြစ်စဉ်မျိုးဘယ်တော့မှမလုပ်ပါဘူးဆိုတော့ခံအောင်ချက်ကလေးတို့ခိုင်းတဲ့ဥစ္စာကိုနားလည်မှုတွေလွဲပြီးဒါဆိုရင်တော့ကျွန်တော်တို့လုံးမစင်နိုင်တော့ဘူးပန်းသာဆိုရဲဥစ္စာလေးဖြစ်ပြီးတော့မှသူတို့မိမိသဘောလျောက်ထွက်သွားတယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ကထုတ်ပယ်ခြင်းလည်းမရှိသေးသလိုမီဒီယာနဲ့ကုနာရောလို့အင်တာနက်ကနေမာယွင်ပေါ်ပြခဲ့တဲ့အခြေအနေလေးတွေနဲ့ကျွန်တော်တို့မာဒီယာကိုဖြစ်ရှင်းရတဲ့အနေထားရောက်သွားတာပါအလို့ရှင်တဲ့လို့မှာကြာတာဝန်ယူမှုအတီးတီးနဲ့အခွင့်အရေးတွေကိုပညာပေးမှုတွေရှိဖို့အလို့ယုံဆွေးနွေးပွဲတွေလုပ်ပေးတင်တဲ့အကြောင်းတာဝန်နဲ့အခွင့်အရေးကိုနားလည်သဘောပေါက်ရင်အလို့ရှင်လို့မှာကြာယုံကြည်မှုတည်ဆောက်နိုင်မယ်လို့ရခိုင်တိုင်းဒေသတိုးတက်ရေးပါတီကပြောဆိုပါတယ်လူ့သမားတွေလူ့ဘက်ကလည်းဒီလူ့သမားရဲ့ rights and responsibility နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခြေခံဥပဒေမှာပြထားတဲ့ဥစ္စာတွေရောနိုင်ငံတကာစံချိန်စံနှုန်းနဲ့ဘယ်လို rights တွေသူတို့မှာရှိတယ်ဘယ်လို responsibility တွေရှိတယ်ဆိုတာကိုကိုယ်ကိုယ်ပြပြမသိတဲ့အတွက်ကြောင့်ပြီးတော့နောက်တစ်ဖက်ကအလို့ရှင်တွေဘက်ကလည်းကျွန်တော်တို့တစ်ခါတည်းမှာလူ့သမားကိုမျက်လုံးမခွင့်ပေးတဲ့ကိစ္စတွေပေါ့နော်အမှန်တကယ်ကလူ့သမားတွေအခွင့်အရေးတွေကိုနားလည်အောင်သူတို့ရဲ့တာဝန်တရားတွေကိုနားလည်အောင်ရှင်းရှင်းလင်းလင်းပြောထားမယ်ဆိုရင်ဒီလိုပြဿနာမျိုးတွေရရှိမှာမရှိလာနိုင်ပါဘူးအဲ့တော့ကျွန်တော်တို့ကလူ့သမားထုကိုတနိုင်တဲ့ဘက်ကအများကြီးဒီသူတို့ရဲ့ rights နဲ့ responsibility နဲ့ပတ်သက်ပြီးတော့အဲ့ဒီအလုပ်ငန်းခွင်ထဲမှာပဲသူတို့အချိန်လေးနည်းနည်းယူပြီးတော့ပေါ့လေတစ်လတစ်ခါလောက်ဖြစ်ဖြစ်အလုပ်သမားတွေကို educate လုပ်ပေးတဲ့ workshop လေးတွေ discussion လေးတွေသူတို့ဘက်ကလိုအပ်ချက်လေးတွေကိုဖြည့်ဆည်းပေးဖို့ကျွန်တော်လုပ်လို့နေပါတယ်ပြီးခဲ့တဲ့တပတ်ကျော်ကကုမ္ပဏီဝန်ထမ်း49ဦးဟာနိုင်ရေးတစ်ခုကိုလိုက်ပို့ဖို့ခွင့်တောင်းရာက18ဦးပဲကုမ္ပဏီကခွင့်ပြုခဲ့ရာကို49ဦးလုံးတွားရောက်ခဲ့ရာကအလုပ်ထုတ်တယ်ဆိုတဲ့သတင်းတွေထွက်ပေါ်လာတဲ့ပေါ်ကုန်မြင့်တာစားတော့ဆိုင်မှာရှင်းလင်းပွဲလုပ်ပြီးပြန်လည်ဖြည့်ရှင်းခဲ့ကြတာဖြစ်ပါတယ်